အားလုံးပဲမင်္ဂလာပါကျွန်တော်တို့ကိုတောင်းပဲဖြစ်ပါတယ်ခင်ဗျားတို့ရဲ့ကိုတောင်းပေါ့နော်အဲ့တော့တူဒီထိုးသားတွေအနေနဲ့မဖြစ်မနေဝင်ကြည့်ရမယ့်ဒီဗီဒီယိုလိုက်ကိုကျွန်တော်ပြရှင်များလုံးစုံကန်းတိုင်အောင်တေချာလေးကြည့်သွားမယ်နော်အဲ့တော့ကျွန်တော်တို့ကဒီတူဒီလောကကလက်ရှိမှာပေါ့နော်တကယ်ကျွမ်းကျင်တဲ့သူတွေလည်းရှိသလိုဟိုမကျွမ်းမဲနဲ့တရားကောင်းဝင်လာတဲ့သူတွေလည်းအများကြီးရှိပါတယ်အဲ့တော့ဒါလေးတွေကိုကျွန်တော်ပြရှင်များအလုံးတေချာတင်ပါတယ်နောက်ပြီးတော့ကျွန်တော်တို့တူဒီထိုးသားများအနေနဲ့ပေါ့နော်ကိုယ့်ရဲ့ဆုံးဖြတ်ချက်ကအရေးကြီးပါတယ်နော်ဘယ်ဆရာပဲဘလောက်ပဲခဏန်းကိုမှန်အောင်ပဲချပေးချပေးကိုယ့်ရဲ့ဆုံးဖြတ်ချက်လိုပါတယ်အရေးကြီးပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့အခုတခြားသောဆရာတွေမှလည်းအဖို့နေလူပဲဝင်ကြတယ်ဗောနော်အဲရှုံးနိုင်ရဟိုလိုလိုဒီလိုဖြစ်တယ်ဆိုတာကဘလိုဖြစ်လဲဆိုတာကကျွန်တော်မိတ်ဆွေများကမြောက်တေကိုင်းလို့တို့ဖြစ်နေတာသဘောပေါက်လားမြောက်တေကိုင်းလို့တဲ့တို့ကဟိုဘက်ပဲလှမ်းအောင်လို့ဒီဘက်ပဲလှမ်းအောင်လို့ ਨੇ ဂျားထဲမှာပြုတ်ကြသွားတာပါနော်အဲ့တော့ကျွန်တော်တို့ကြတော့တူရီထိုးတယ်ဘာကြောင့်ကျွန်တော်တို့မြတ်ရှိတယ်တခါလေရှုံးတက်တယ်ဗောနော်ဒလောင်သားဖြစ်တော့ကရှုံးနဲ့နိုင်တော့ရှိတာဗောနော်ဒါပေမဲ့အရှုံးနဲ့နိုင်နဲ့မျှမယ်ဆိုရင်အနိုင်ဘက်ကအများကြီးအာသာပါတယ်ဘာကြောင့်အာသာလဲဆိုတော့ကျွန်တော်တို့ကဘယ်သူမှဘသူရဲ့ခဏန်းဟိုမှာကျွန်တော်တို့ကယူမတော့ဘူးလေဘာလို့ကိုကိုတိုင်ကျွမ်းကျင်တာဟုတ်ပြီနော်ကိုကိုတိုင်ကျွမ်းကျင်တဲ့ဖြစ်တော့ကျွန်တော်တို့ဘသူမှယူမတော့ဘူးအဲ့တော့ကိုက line ပေါ်မှာဟိုလူရောင်ရောင်ဒီလူရောင်ရောင်နဲ့ရှောက်ကြည့်ပြီးတော့ထိုးတဲ့သူတွေကဘာဖြစ်လာလဲဆိုတော့နောက်ဆုံးကိုရဲ့ပတ်စံကအကြီးရရင်အသေးရရင်လုံးဝမရှိသလိုဖြစ်သွားလိမ့်မယ်နော်အဲ့တော့ကျွန်တော်ဒီဘက်ကြာရင်ကဲအဖို့ဝင်မခေါ်ဘူးလားမခေါ်ဘူးလားဆိုတော့မေးနေတဲ့သူတွေအတွက်ကျွန်တော်ဒီဘက်အဖို့ဝင်ခေါ်ပေးမယ်အဖို့ဝင်ကတော့ကျွန်တော်အပတ်စဉ်အပတ်တိုင်းမခေါ်ပါဘူးကျွန်တော်ဆန္ဒရှိတဲ့အချိန်ကျွန်တော်ခေါ်ခြင်းနဲ့အပတ်ကိုကျွန်တော်ခေါ်မယ်အဲတော့ကျွန်တော်ဒီဘက်ခေါ်ခြင်းနဲ့ဆန္ဒရှိတယ်ကျွန်တော်မိတ်ဆွေတွေကကိုတောင်းချီမှာအဖို့ဝင်ခြင်းနဲ့ဆန္ဒရောရှိလားဒါကျွန်တော်မေးရမှာပေါ့နော်ဝင်ခြင်းနဲ့ဆန္ဒရှိရင်ဝင်လို့ရတယ်အဲတော့အဖို့ဝင်ကြီးကကျွန်တော်ကပုံမှန်တထောင်ခွဲသတ်မှတ်ထားတယ်ပေါ့နော်ပုံမှန်ကတော့ဒါကျွန်တော်ရဲ့အဖို့ဝင်အဟောင်းတွေရောအဖို့ဝင်အသက်တွေရောအားလုံးပေါင်းအောင်ကိုကျွန်တော်အဖို့ဝင်ကြီးကတထောင်ခွဲသတ်မှတ်ထားပါတယ်နော်အဲ့တော့ဝင်ကျင်တဲ့သူတွေကကျွန်တော်တို့ဖုန်းတိုက်ရဆက်တော်လို့ရတယ်ပေါ့နော်အဓိကတော့ပြန်တူရီထိုးရဆိုတာကတော့ကျွန်တော်တဘာဝကြကြထိုးတာကတော့ကျွန်တော်ဗုဒ္ဓဘူးမကျော်အခွေဖြစ်တယ်ဒါတဘာဝကြကြထိုးမှဆိုရင်အခွေကိုကစားရမယ်ဘာကြောင့်အခွေကိုကစားကိုင်းတာလဲဆိုတော့ကျွန်တော်ပတ်တိတလုံးကိုကိုင်းကစားမယ်ထားဟုတ်ပြီနော်ပတ်တိတလုံးကိုကိုင်းကစားမယ်ဆိုရင်ကျွန်တော်ပတ်တိသည်ကနန်းဟော့တက်ပါတယ်ဒါတူရီလိုရတဘာဝပေါ့နော်တူရီလောကရဲ့တဘာဝမှာပတ်တိသည်ကနန်းဟော့တက်ပါတယ်အဲ့တော့အခွေသည်ဟောလီဟောတာမရှိပါဘူးသဘောတရားနော်ကျွန်တော်ကိုယ်တောင်းပါတော့အခွေကိုအားတာလဲအခွေကိုဘာကြောင့်အားတာပြီးတော့ကျွန်တော်အဖို့ဝင်တွေကိုအခွေပဲကစားခိုင်းလဲဆိုတော့ကျွန်တော်တို့ကအဓိကအားတာတဲ့အားနဲ့ချက်မှာအဲ့ဒါအရေးကြီးတယ်ကနန်းသည်ဟောကနန်းဖြစ်သွားရင်ထွက်နိုင်ရည်ရခိုင်တော့အရန်နေတယ်အော်ဒီဘက်ကျွန်တော်တစ်ပြောက်သွားတယ်ဗောနော်တစ်ကဖော်မြူလာရှိလာတာကတစ်ပြောက်ထွက်သွားတယ်အဲ့ဒါမဲ့ကျွန်တော်ဒီညနေမှာ၅ထိတ်လေးကကျွန်တော်မိတ်ဆွေတွေကဲဘောဆယ်ဘောနင်းငယ်တော့ရလိမ့်မယ်ထင်ပါတယ်နော်အဲ့တော့အဖို့ဝင်ညနေကျွန်တော်မိတ်ဆွေကဖုန်းနံပါတ်လေးမှတ်ထားခြင်းလဲဆိုရင်မှတ်ထားဗောနော်ကျွန်တော်ရဲ့အမွေးဖုန်းတွေကအဖုန်းနံပါတ် 3996233 လုံး80ဟုတ်ပြီနော်ဖုန်းနံပါတ်တစ်လုံးက0623080နောက်တစ်လုံးက0954844381အဲ့နှလုံးကိုဆက်မယ်ဆိုရင် MBT နဲ့တိုင်နောနဲ့ဆက်မယ်သူတွေက iPhone နံပါတ်နှလုံးကိုဆက်ဟုတ်ပြီနော် 0623080 ရဲ့ဟုတ်ပြီနော် 0963080 ရဲ့0954844381ကိုဆက်ဟုတ်ပြီနော်0963080เนาะတိန်တော့ ਨੇ MBT တမားကြီးဆက်ရမယ်ဖုန်းပေါ့เนาะ0963080နောက်ပြီးတော့ကျွန်တော်0954844381ဒီဖုန်းနံပါတ်နှလုံးကိုဆက်မယ်ဟုတ်ပြီเนาะဒါတိန်တော့ ਨੇ MBT တမားကြီးဆက်ရမယ်ညကျွန်တော်ဖုန်းနံပါတ်ဘာကြောင့်ခွဲပေးလဲဆိုတော့ mind အဓိကပြောနေတာ mind နဲ့ oidu mind နဲ့ oidu ကကျွန်တော် message ပို့ရတဲ့နေရာမှာတော်တော်လေးပြဿနာရှိတယ်ဟုတ်ပြီနော် mind နဲ့ tain တော့ကကြာ tain tain တော့ ਨੇ mpd ကအဆင်ပြေတယ် mind နဲ့ oidu သမားတွေကနည်းနည်းလေးပို့ရတာကျွန်တော်တို့နည်းနည်းအခက်ခဲရှိတယ်အဲအကြောင်းမလို့ mind ကိုဆက်သွယ်ခြင်း mind ဖုန်းနံပါတ်နဲ့ဆက်သွယ်မယ်ဆိုရင် mind ဖုန်းနံပါတ်နဲ့ဆက်သွယ်မယ်မိသားစုအဖွဲ့ဝင်တွေကဝင်ခြင်းနဲ့ဆိုရင်3966064480ဟုတ်ပြီနော် 6604480iPhone number ကို mind နဲ့ဆက်မယ်ဆိုရင် iPhone number ကိုဆက်ပါ audio သမားကြီးဆက်မယ်ဆိုရင် audio ဆက်မယ်ဖုန်းနံပါတ်က3996052839839เนาะဖုန်းနံပါတ်လေးသေချာမှတ်မယ်เนาะ mind ဆိုရင် 6660648489 ဆက်မယ် audio နဲ့ဆက်မယ်ဆိုရင် 6925398389 ဆက်မယ်ဘာကြောင့်ဖုန်းနံပါတ်လေးလုံးထည့်ပေးတာဆိုတော့အဲ့ mind နဲ့ audio သမားကြီးကကျွန်တော်တို့ message ပို့တဲ့ချိန်မှာသူအချင်းချင်းပဲပို့ကောင်းတယ်ဗောနော်တခြားဖုန်းနံပါတ်တွေနဲ့တဲ့ရင်တော့နဲ့ပို့ရင် message မထွက်တာတွေပဲဖြစ်တတ်တယ်အဲ့အချိန်ရရင်ကျွန်တော်မိတ်ဆွေတွေအဖောက်ဝင်တာနဲ့မိတ်ဆွေများအနေနဲ့ပေါ့နော်
အဲဆုံးရှုံးမှုနိမ့်မှုခဏမရောက်တဲ့ချိန်မှာဆုံးရှုံးမှုနိမ့်မှုတွေဖြစ်သွားနိုင်တယ်နော်အဲ့တော့ကျွန်တော်တို့နှလုံးကိုဘာကြောင့်ကျွန်တော်ကအခွေကိုပိုကြိုက်လာလဲဆိုတော့ဒုတိယချက်ပြောပြလိုက်မယ်အဲ့တော့ပထမတစ်ချက်မှာတော့ကျွန်တော်ကအခွေသည်ကနန်းဟောလီဟောတာမရှိဘူးပတ်သီးတစ်လုံးသည်ကနန်းဟောလီဟောတာရှိတယ်ဒါကဒုက္ခသဘာဝပဲလက်ရှိမှာအခုဖြစ်နေတဲ့သဘာဝပဲပတ်သီးသည်ဟောလီဟောတာရှိတယ်ဟောတဲ့ပတ်သီးသည်ထွက်ခဲတယ်ထွက်ဖို့လဲရာခိုင်နှုန်းနည်းနည်းနည်းသွားတယ်ဟုတ်ပြီနော်အဲ့တော့အခွေကိုကျွန်တော်တို့ဘာအောင်ကြိုက်လဲဆိုတော့အခွေသည်ဥပမာဖော်မြူလာဖြစ်တဲ့ခါကျတော့3လုံးခွေလည်းဖြစ်ခြင်းဖြစ်မယ်4လုံးခွေလည်းဖြစ်ခြင်းဖြစ်မယ်နောက်ဆုံး5လုံးခွေဖြစ်သွားအောင်5လုံးခွေစီလည်းပတ်သီးလုံးစားပဲအဲ့တော့အတူတူပဲဒါပေမဲ့ဖြစ်နိုင်ရရာခိုင်နှုန်းထွက်တာရရာခိုင်နှုန်းကအခွေကထွက်တာရာခိုင်နှုန်းအရန်များတယ်လုံးဝကနန်းမဟုတ်ဟုတ်နော်လုံးဝကနန်းမဟုတ်ကျွန်တော်တို့နှလုံးထိုးတယ်ပေါ့နော်နှလုံးထိုးတယ်ဆိုတာတချို့ဟိုမထိုးတဲ့သူတွေပေါ့နော်မထိုးတဲ့သူတွေကဟိုရောင်ရောင်ဒီရောင်ဖြစ်တယ်ဆိုတာအဲ့အဲ့ဒီမှာအဓိကပတ်စံကျွန်တော်တို့လောင်မသားလို့တာနိုင်ရင်လို့လောက်တာလေဟုတ်လားလောင်မသားကနိုင်ရင်လို့လောက်ကြတာလေလောင်မသားစီနိုင်ရင်လို့လောက်တာဖြစ်တဲ့အတွက်ပြက်ပြက်သားသားဆုံးဖြတ်ချက်ကိုယ့်အောင်ချရတယ်ဟုတ်ပြီနော်ဆရာတယောက်ကိုလက်တွဲမယ်ဆိုရင်တယောက်ကိုပဲလက်တွဲပါဟိုလိုလိုဒီလိုလိုနဲ့မလုပ်ပါနဲ့ဂျားထဲမှာမြောက်တကိုင်းလွတ်တယ်လို့လွတ်သွားပါလိမ့်မယ်ဒါပေမဲ့တစ်ခုရှိတာကဆရာတယောက်ကိုလက်တွဲမယ်ဆိုရင်အဲ့ဒီဆရာတကယ်ကျွမ်းကျင်တဲ့ဆရာရောဟုတ်ပါရဲ့လားဆိုတာကိုကိုယ့်အောင်သေးချဆစ်ဆစ်မေးမြန်းမှလုပ်ပါကိုတောင်းချီမှာအဖို့ဝင်မှလို့မပြောပါဘူးတခြားသူကြီးမှလည်းဝင်ရင်ဝင်မဝင်ချင်းနေเนาะအဲ့ဒါကျွန်တော်နဲ့မဆိုင်ပါဘူးဒါပေမဲ့တခုရှိတာကကျွန်တော်ဒီမှာအဖွဲ့ဝင်မဲ့လူတွေအဖွဲ့ဝင်မိသားစုဖွဲ့ဝင်လာဝင်ကြပြီဆိုရင်ကျွန်တော်ပြောချင်တာကအဓိကချက်ကအဲ့ဒါပဲကျွန်တော်ကနန်းမထိုးပါတခြားကနန်းရေရှောင်းမထိုးပါနဲ့နောက်ပြီးနေတိုက်ထဲကစားတဲ့ဟာမလုပ်ပါဘူးကျွန်တော်ဒီနေတိုက်ကိုကျွန်တော်ရဲ့အခုလိုက်လာတဲ့ဒီဇာတို့လိုက်တဲ့အခွေဆိုရင်အခွေထွက်ပြီးသားမှာကျွန်တော်နေတိုက်မှာအပြင်းပြေအဲကျွန်တော်အပြင်းပြရတော့9000မို့1000မို့ပေါ့နော်ဒါအပြင်းပြကစားတာပါအဲဟိုဘောင်ကျတော့ကျွန်တော်တောင်းချီသိကြီးကစားတယ်အဲ့တော့ဒီဘက်ဆိုရင်ကျွန်တော်အဖို့ဝင်နေအားလုံးလည်းအဖို့ဝင်အောင်းနေအားလုံးလည်းအကုန်လုံးအဲမြက်ပြီဆိုတာ ਨੇ တောင်းပိုင်းသိမ့်ပိုင်းရကြတယ်မြက်ပြီဆိုရင်နားခိုင်လိုက်တယ်ဒါသဘာဝပဲနော်အဲ့တော့ဒုတိယဆုံးမှဆိုရင်တည်ထားမဲ့အချက်ကကျွန်တော်အခုပေးမှာကဖော်မြူလာအခွေဖြစ်တယ်နော်ဖော်မြူလာအခွေကိုချမှာဖြစ်ပါတယ်ဒါပေမဲ့အဖို့ဝင်လိုက်နေကျွန်တော်ရဲ့အဖိုးတွေအဖွားတွေနော်ညီရင်ညီမတွေကလည်းဘာမှစိတ်မပူနဲ့ကျွန်တော်ဒီအခွေဖော်မြူလာမချဘူးဆိုရင်မဲ့အဲအရန်ကောင်းတဲ့ပတ်သီးဖော်မြူလာတို့နော်အဲဘရိတ်ဖော်မြူလာလို့ကျွန်တော်အကုန်ချမှာနော်အဖွဲ့မဝင်နိုင်တဲ့သူတွေကလုံးဝလုံးဝမဝင်မှာနဲ့ကိုယ့်ရဲ့ငွေအမောင်းနဲ့ချင်းချင်းမျိုးဝင်ရမှာဖြစ်တဲ့အတွက်အိမ်မပိုင်ရင်နှလုံးမကလောင်းမသားမလုံးနဲ့အိမ်မပိုင်တဲ့သူကျွန်တော်အဖွဲ့ဝင်မခေါ်ဘူးဟုတ်ပြီနော်အနည်းသမား100ဘူး200သဘူးသမားတွေအဖွဲ့ဝင်လုံးဝမခေါ်ပါဘူးမဝင်ပါနဲ့နော်ခင်ဗျားတို့အတွက်အဲ့ဒီဖွဲ့ဝင်ဆိုတာခင်ဗျားတို့အတွက်မဆိုင်ပါဘူးမဝင်ပါနဲ့ဘာလို့လဲဆိုတော့ခင်ဗျားတို့ပတ်စံဘာမှမဟုတ်ဘူးနဲ့တသက်မဲ့ဟိုတော့ဟန်ရသွားမှာဂျားမှာဂျားချောင်သွားမှာဆိုလို့ပြောတာနော်အဖွဲ့ဝင်နေဆိုတာငွေအမောင်းအသင့်အသင့်နိုင်တဲ့သူအဖွဲ့ဝင်လို့ရတယ်နော်ဝေမောင်းတင်းတင်းနိုင်တဲ့သူကအဖွဲ့ဝင်ဆိုရင်ဝင်လို့ရတယ်။ငွေမောင်းမနိုင်ရင်မဝင်တာကောင်းတယ်။အဲ့တော့ဘာဖြစ်လို့ဆိုတော့ကျွန်တော်ကဇာတို့အခွေအဖွဲ့ဝင်နေမှသာရသည်ကျွန်တော်ဇာတို့အခွေပဲကစားမှာဖြစ်ပါတယ်။ကျွန်တော်ကလည်းအဓိကကစားတာကအဖွဲ့ဝင်နဲ့ကျွန်တော်တူတဲ့ကနန်းကျွန်တော်ထိုးတဲ့ကနန်းကိုကျွန်တော်ဖွဲ့ဝင်နေပဲပြင်မှာပါ။နော်ကျွန်တော်လည်းဇာတို့မွေးခွေပဲဒီဘက်ကစပြီးကစားမှာပါ။ပတ်သီးပြီးပါလေကျွန်တော်ဒီဘက်မကစားဘူးပေါ့နော်ထိတိမိမိဇာတို့မွေးခွေတစ်ခုကစားမယ်။ကျွန်တော်ပြောဆိုပြဇာတို့မွေးခွေရတစ်ခါလေးမှ၃လုံးဖော်မြူလာကြရင်လည်းကြတယ်ဟုတ်တယ်နော်။လေးလုံးဖော်မြူလာကြရင်လည်းကြတယ်၅လုံးဖော်မြူလာကြရင်ကြတယ်เนาะ၅လုံးဖော်မြူလာလို့ထားလိုက်အောင်ကနန်းက10ခွက်အတူတူပဲပတ်သီးလုံးသာပဲအဲကျွန်တော်ပြောသလိုပတ်သီးကဟော့သွားတယ်ဒါပေမဲ့အခွေသည်ဟော့လေဟော့တာမရှိဘူးဟိုမထွက်တာလေအာရန်နေတယ်เนาะမထွက်တာလေအရန်အာနေအရန်အာကောင်းတဲ့အခွေကိုပြီးမှာပါအဲ့တော့ဗုဒ္ဓမှုကျော်အခွေပါเนาะအဲ့တော့ဖော်မြူလာတွေအဓိကပြောချင်တာကနေတိုက်လုံးဝကစားစရာမလိုပါဘူးနေတိုက်ကိုထည့်မှကစားပါနဲ့အခွေထွက်ပြီးကိုယ့်ရဲ့ရည်မှန်းချက်အောင်မြင်သွားပြီဆိုမှအဲ့တော့နေလိုက်လေးကစားကျင်နေဆိုရင်လိုက်ထဲမှာကြည့်မယ်အဲဥမာအပြင်လက်ကြီးသမားဒီ900ဘူး1000ဘူးစသည်အပြင်အပြင်းပြေเนาะအပြင်းပြေအဲ့လိုပဲကစားပါเนาะနှလုံးကိုပွင့်လင်းပြောရင်နှလုံးကအပြင်းပြေလောက်တာမကောင်းဘူးဗျာเนาะအပြင်းပြေအပြင်းပြေနဲ့အပျော်ပြက်ကရင်အပြက်ဖြစ်သွားတယ်เนาะအဲ့တော့နှလုံးကိုသေချာကစားမယ်ဆိုရင်အဖော့ဝင်ကျင်နေဆိုရင်အားလုံးပဲအဖော့ဝင်လို့ရပြီအဖော့ဝင်ကြီးကတော့1000ခွဲပါမှတ်ထားမယ်เนาะအဖော့ဝင်ကြီးကတော့ကျွန်တော်ရဲ့လူဟောင်းတွေရောလူသစ်တွေရောအဖော့ဝင်ကြီးအားလုံးက1000ခွဲပဲเนาะဝင်မယ်ဆိုရင်ကျွန်တော်ရဲ့ဖုန်းနံပါတ် 0623000800ဟုတ်နေပါအဲ့ဖုန်းမှာဝေးပေးလိုက်ရှိတယ်ကေးပေးလိုက်ရှိတယ်ဟုတ်ပြီနော်အဲထည့်ပြီးကျွန်တော်ဖုန်းမြတ်ဆက်6623800ဖုန်းလို့မျှဆန်တော့ဖုန်းမြတ်ဆက်ဆိုတာမိုင်းတဲ့သမားတွေကမိုင်းတဲ့ဖုန်းတော့ဟုတ်ဆက် OI2 သမား OI2 သမားဟုတ်ဆက်နော်ဟိုတေနောနဲ့ MBD သမားက6623800ဆက်မယ်ဟုတ်ပြီနော်နောက်တစ်ခုက954844438တကိုဆက်မယ်နော်6623800ဆက်မယ်တိုင်နောနဲ့ MBD သမားတွေကနော်နောက်ပြီးတော့954844381ကိုဆက်မယ်ဖုန်းကိုမျှဆက်ပါနော်တစ်လုံးမအားရင်တစ်လုံးကိုဆက်လို့ရပါတယ်အဲတစ်လုံးနဲ့ဖိခေါ်နေရင်ကျွန်တော်လည်းမတက်နိုင်လို့ပါနော်
အဲ့တော့သူ့ဘန်သူဖုံးကျွန်တော်လည်းနေခဲ့မှဆိုရင်အဲညညာပိုင်းဆိုရင်ကျွန်တော်နည်းနည်းအားယူတဲ့ပုံစံရှိတယ်ပေါ့နော်အဲဒီရက်တွေဆိုရင်ကျွန်တော်နည်းနည်းအားယူတာပေါ့ကဲဟုတ်ပြီအော်ယူတူသမားတွေက3996539839839အော်ယူတူသမားတွေဆက်မဲ့ဖုန်းနံပါတ်က3996539839839ဟုတ်ပြီနော်ဖုန်းနံပါတ်ဒီရမယ်နော်အော်ယူတူသမားတွေက3996539839839ဟုတ်ပြီနော်အဲ့တော့မိုင်းတဲသမားတွေမိုင်းတဲနဲ့အော်ယူတူကနည်းနည်းအရေးကြီးတယ်မက်ဆေ့ပို့ရတဲ့နေရာမှာခက်ခဲတားရှိပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်အော်ယူတူသမားအော်ယူဖုန်းနံပါတ်ကိုပဲဆက်ပါအော်ယူတူဖုန်းနံပါတ်က6295839839အဲ့ဖုန်းနံပါတ်ကိုဆက်မယ်မိုင်းတဲသမားတွေက3996609488489ဟုတ်ပြီနော်မိုင်းတဲသမားတွေက3996609488489နော်မိုင်းတဲနဲ့အော်ယူတူကအဲ့ဖုန်းနံပါတ်နှစ်ခုကိုဆက်ပြီအော်ယူတူချင်းချင်းဆက်ပါမိုင်းတဲချင်းချင်းဆက်ပါအဲ့ဒီ MED နဲ့တိန်တော့သမားတော့အဆင်ပြေတယ်ပေါ့နော်မက်ဆေ့ပို့ရတာအဆင်ပြေတယ်မိုင်းတဲနဲ့ audio ကမက်ဆေ့ပို့ရတာနည်းနည်းလေးဒုက္ခရောက်တယ်အခက်အခဲရှိတယ်ပေါ့နော်ခဏမရောက်ဝင်ကျွန်တော်မိတ်ဆွေတွေနဲ့နာမှာဆိုလို့ပါနော်အဲ့တော့လာမယ့်ပတ်ကျရင်ကျွန်တော်အခုကဖုန်းဝင်အစ်စ်ဆိုတော့ဘာဖြစ်ဖြစ်ကျွန်တော်မိတ်ဆွေတို့အရန်အားကောင်းနေမဖြစ်မနေဒါကျွန်တော်ကမိတ်ဆက်တဲ့ပုံစံမျိုးဖြစ်သွားပြီဆိုတော့ကျွန်တော်မိတ်ဆွေအားလုံးတွေမဖြစ်မနေအရန်အမျက်ကျမ်းမဲ့အခွေချမှာပါဘုံတော့မကြော်ပါဘုံတော့မကြော်မွေးရပါမယ်ဘုံတော့မကြော်မွေးမယ်မြက်ပြီးကျွန်တော်တို့ဒီဘက်နားလိုက်ပါနားပြီးရှေ့ဘက်တွေကျွန်တော်ကစားလို့ရပါတယ်နှလုံးကကျွန်တော်မသေးမချင်းထိုးလို့ရပါတယ်ဟုတ်ပြီနော်တူဒီရမသိမချင်းထိုးလို့ရတယ်เนาะကျွန်တော်မိတ်ဆွေတွေအဲ့ဒါလေးသိထားဖို့လိုတယ်အဓိကအချက်တွေကအဲ့ဒါကြီးရှိတယ်မြတ်သွားရင်တပန်းနာဘာလို့ကျွန်တော်တို့မကျိန်းသေးတဲ့ဟာတွေဘာလို့ရှောက်လို့မှန်းလဲဟုတ်တယ်เนาะကျိန်းသေးတဲ့ဟာကိုလောက်ရတယ်မိတ်ဆွေတွေအဲ့လိုရှိတယ်နှလုံးထိုးရဲဆိုတာအရှုံးမြတ်ဘာကြောင့်အဲ့လိုမျိုးဖြစ်လဲဆိုတာကအဲ့ထိုးဒီထိုးပုံထိုးနေလဲမတူတာကြောင့်ပါတယ်เนาะအဲ့တော့ကျွန်တော်ဒီဘက်ကအမျက်ကျန်းစီမဲ့မွေးအခွေဗုဒ္ဓဘုမကျော်မွေးအခွေတစ်ခုအဖွဲဝင်တွေကိုချမှာဖြစ်ပါတယ်လုံးဝကျိန်းသေးပါတရားရရင်တော့ကျွန်တော်ကအာမခံထားပါတယ်အဲ့တော့ဝင်မယ်ဆိုရင်ဖုန်းနံပါတ်လေးတွေဆက်ပေးလိုက်เนาะအဒီကပေါ့နော်ဒီကကျွန်တော်ပြောနေတာကအဲ့လက်နေသမားတွေကလုံးဝလုံးဝမဝင်ပါနဲ့နောက်ပြီးအိမ်မပိုင်တဲ့သူမဝင်ပါနဲ့ကျွန်တော်အိမ်မိုင်တဲ့သူနည်းနည်းစိတ်ညစ်လို့ခဏပေးရင်လည်းအာဆရာဟိုဘာဖြစ်တယ်ဒီဟာဖြစ်တယ်နဲ့အဲ့တူတူပြောပါဆိုတာရှိသေးတယ်ဟာအဲ့ရနည်းစိတ်ညစ်ရတယ်နော်အဲ့ကြောင့်ကျွန်တော်အိမ်မပိုင်တဲ့သူဆိုရင်လောင်းဝန်းစားမလုပ်တာကောင်းပါတယ်နောက်ပြီးအဖိုးတွေဘွားတွေညီမတွေနည်းနည်းဟိုပတ်စံမတက်နိုင်ရင်ဝင်ပါနဲ့နော်အဖိုးဝင်ကြီးကတော့တသောင်းခွဲသတ်မှတ်ထားပါတယ်တသောင်းခွဲတဲ့တန်နဲ့ဇတရာတန်နဲ့အကောင်းဆုံးဖော်မြူလာအခွေကိုချမှာဖြစ်ပါတယ်အဲ့တော့เนาะကျွန်တော်အပတ်ဟိုဟာအဖွဲ့ဝင်တာအဖွဲ့ဝင်ခေါ်တာကတော့ကျွန်တော်အပတ်စဉ်ပတ်တိုင်းတော့မခေါ်ပါဘူးကျွန်တော်နည်းနည်းတက်ကြတဲ့အပတ်လေးအဲကျွန်တော်ရွေးခွေးခေါ်ပါမယ်ပိုင်တဲ့ပတ်ပေါ့เนาะပိုင်တဲ့ပတ်ကိုကျွန်တော်ရွေးခေါ်ပါပါကဲအဲ့တော့ဖော်မြူမယ်ဆိုရင်ကျွန်တော်ရဲ့ဖုန်းနံပါတ်လေးကိုဆက်လို့ရပါတယ်အဲ့တော့ OI2 နဲ့ MBD သမားတွေမိုင်းတဲ့သမားတွေကမိုင်းတဲ့ဖုန်းနံပါတ်ကိုဆက်မယ် OI2 သမား OI2 ဖုန်းနံပါတ်ကိုဆက်မယ်အဲတိန်တော့နဲ့ MBD ကတိန်တော့နဲ့တိန်တော့ဖုန်းနံပါတ်နှလုံးကိုဆက်မယ်ဖုန်းနံပါတ်နောက်ဆုံးတစ်ခေါက်ပြန်ပြောလိုက်မယ်เนาะအဲ့တော့ဖုန်းနံပါတ်က69630893996938089ဆက်ပါ။နောက်ပြီးတော့0948443981 iPhone လည်းဆက်ပါเนาะ။ဒါဟိုဟိုပါပေါ့တိန်တော့နဲ့ MBD သမားတို့เนาะ။ OI2 သမားဆိုရင်3996932939839 OI2 သမားတွေက iPhone ဆက်။ Mind တဲ့သမားတွေကတော့3996609488089ဆက်မယ်။ဟုတ်ပြီเนาะ။ Ship မှာ share အမြတ်ကျန်းနေတဲ့သူတွေအဖတ်မှာဆိုဘာလို့ရပြီ။အပတ်စဉ်အပတ်တိုင်းမခေါ်တဲ့တို့ကဝင်ခေါ်တဲ့အချိန်မှာပဲဝင်လို့ရပါမယ်เนาะမခေါ်တဲ့အချိန်မှာဝင်ကြမှာဆိုတော့ sorry ပါ so sorry ပဲเนาะ baby เนาะ so sorry ပဲကဲအဲ့ဒါဆိုရင်တော့ကျွန်တော်ရေးစီများလုံးကျွန်တော်ရှေ့ဘက်မှာဆောင်ရက်ကျွန်တော်မိတ်ဆွေတွေရှုံးများနေတဲ့သူတွေစမ်းကြည့်ပါเนาะတသောင်းခွဲတဲ့တန်နဲ့ဇတရာတန်နဲ့ formula တွေကို9000ရှိမှရရှိမှဖြစ်ပါတယ်ကဲအဲ့ဒါဆိုပြန်ပါလိုက်စီပါမယ်เนาะ